Okay, TBH Labs and Juzuari, general Dine showcase Loma, entry level Android TV Loma. Syinix 32 A1 as Locobari. So to note Tenzabiro Collidaro, proper entry level Android TV Loma. So say one side solution TV video now so ma giveaway seasonလေးလည်းပါပါတယ်အခုနောက်ပိုင်းမှာကျွန်တော်တို့ TV တွေကို TBH Labs ကနေပြီးတော့တော်တော်လေး showcase လုပ် review လုပ်လာတာကိုသတိထားမိကြလိမ့်မယ်လို့ထင်တယ်ဘာဖြစ်လို့လဲဆိုတော့လိုတယ်လို့ကျွန်တော်တို့ကိုယ်တိုင်ကခံစားလို့ပါတော်တော်များများရဲ့လက်ထဲမှာဖုန်းတွေရောက်သွားကြတဲ့အချိန်မှာအချိန်တော်တော်များများကိုဖုန်းပေါ်မှာပဲကုန်ကြတယ် multimedia consumption တွေကိုလည်းဖုန်းပေါ်မှာပဲလုပ်ကြတယ်လုပ်ရတာလည်းအဆင်ပြေတာ哦ဒါပေမဲ့ TV ဆိုတာကတော့ပျောက်ကွယ်သွားမှာမဟုတ်ဘူးအထူးသဖြင့် Android TV ဆိုရင်ပေါ့ entry level ဖုန်းတစ်လုံးဝယ်မယ်ဆိုလို့ရှိရင်2သိန်းဝန်းကျင်ရှိတယ်တကယ်အသုံးလို့အဆင်ပြေတဲ့ဟာဆိုရင်ပေါ့နော်ဒီလိုပဲ entry level TV တစ်လုံးကလည်း2သိန်းဝန်းကျင်ပဲသူများတွေထင်တယ်လို့မျိုးအရင်ကြီးနေဈေးမကြီးနေတော့ဘူးပေါ့နော်ဆိုတော့ဒီ32လက်မှရှိတဲ့ Syinix 32 A1S ကလည်း2သိန်း4,000ဝန်းကျင်လောက်ရှိတယ်ဒါပေမဲ့ဆိုင်နဲ့တစ်ဆိုင်ကတော့ဈေးအနည်းနဲ့အများကွာနိုင်တယ်ဆိုလိုချင်တာက smart TV တွေဈေးမကြီးတော့ဘူးတော်တော်များများအဲ့ဒါကိုအဝဲဖြစ်သွားစေချင်တယ်ဆိုတော့သူ့ရဲ့ specs တွေကျွန်တော်အရင်ဆုံးရွတ်ပြမယ်နာမည်တွေအတိုင်းပဲ32လက်မှရှိမယ်1366 by 768 resolution ရှိမယ်ဆိုလိုချင်တာ 720p တဲ့နည်းနည်းလေးပုံများမယ် 96% screen to body ratio ရှိမယ်ဘေးကဘောင်တွေဘယ်လောက်ပါလဲဆိုတာအဲ့ကိန်းကနန်းနေတယ်တော်တော်လေးသိတာလိမ့်မယ်လို့ထင်တယ်ဆိုတော့သူ့မှာ Android ကို build in ပါတယ်အဲ့ဒါမှသူ့ရဲ့ Android က proper Android ပါ Google build in ပါတယ်အဲ့ဒီအကြောင်းကိုကျွန်တော်တို့အနောက်မှာထပ်ပြီးတော့တရားရှင်းပြမယ်နော် specs ကိုကြည့်လိုက်ရင်တော့ impress ဖြစ်ချင်မှဖြစ်လိမ့်မယ်ဒါပေမဲ့ TV ကိုတကယ်ဖွင့်လိုက်တဲ့အချိန်ကျွန်တော်တို့ remote ကိုစကင်လိုက်တဲ့အချိန်မှာတော့တကယ်တမ်းစသုံးပြီဆိုတာနဲ့အဲ့ဒီအချိန်မှာတော့ impress မဖြစ်ဘဲနဲ့ကိုမနေနိုင်ဘူးအဲ့လောက်ကိုမိုက်တယ်ဆိုတော့ကျွန်တော်တို့ remote ကနေပြီးတော့စပြောမယ်ဖုန်းတစ်လုံးက input ကို touch နဲ့သွားသလိုမျိုး TV မှာ remote နဲ့သွားတယ်ဆိုတော့ဒီ remote ကမိုက်နေရင် experience ကအများကြီးပုံမိုက်သွားလိမ့်မယ်ပြဿနာက entry level Android TV remote တွေကဝဲဆွဲနေလေးရှိတယ်ဒီကောင်မှာထူးထူးခြားခြားလေးကိုကောင်းတယ်ခလုတ်တိုင်းကကောင်းနေတာမျိုးတော့လည်းမဟုတ်ဘူးရှေးခေတ်တုန်းက TV remote နှိပ်ရတဲ့ rubber ဒုံးကြီးကိုနှိပ်ရတဲ့ခံစားချက်ကတော့တချို့ key တွေမှာရှိနေတော့မယ်ဒါပေမဲ့ခဏခဏသုံးရမယ့်ခလုတ်တွေမှာကျတော့ tactile feedback လေးတွေနဲ့တော်တော်လေး premium ဖြစ်တယ်ဆိုတော့ဒီ remote ကိုကြည့်ခြင်းအပြင် smart TV Android TV တစ်လုံးအနေနဲ့ရည်ရွယ်ထားသလို traditional TV လိုင်းတွေကြီးဖို့ကိုလည်းစဉ်းစားထားတယ်အဲ့ဒီအချက်ကိုနံပါတ်ခလုတ်တွေကိုကြည့်ခြင်းအပြင်သိနိုင်တယ်တခုတော့ရှိတာပေါ့နော်ခလုတ်တွေအများများသွားတဲ့အတွက် remote ကတော့အကြီးဖြစ်နေလိမ့်မယ်တမျိုးတော့ကောင်းတယ်အဲ့ဒါလေခဏခဏမပြောက်တော့ဘူးကွာဆိုတော့ဒီ remote ကိုကြည့်လိုက်တာနဲ့ TV ကဘာတွေလုံးနိုင်တာလဲဆိုတာတော်တော်များများပေါ်လွင်တယ် back button တွေ home button တွေပြင်သူ့မှာ Google Assistant button တွေYouTube Netflix Amazon Google Play အဲ့ဒါတွေအတွက်တက် hotkey တွေပါပြီးသားဆိုတော့ home button ကိုနှိပ် app ထဲမှာ YouTube ကို like share YouTube ကို enter နှိပ်ဖွင့်အဲ့လိုမျိုးတွေမရှိတော့ဘူး YouTube ကြည့်ချင်လား YouTube ခလုတ်နှိပ်လိုက်ပြီးပြီ Google Assistant button ဒီတိုင်းပါနေလို့လည်းဘာမှတော့မထူးဘူးပေါ့နော်မိုက်ပါမှအဆင်ပြေပါလေအဲ့မဲ့ပါတယ်ဗျာ Marcus Brownlee ဒီ2သိန်းဝန်းကျင်တန် Android TV မှာသူ့ရဲ့ remote မှာမိုက်ပါတယ်အဲ့ဒီချက်နဲ့ accessibility မှာအများကြီးပို့ပြီးတော့ experience ကိုကောင်းသွားစေတယ် voice search လုပ်တာတွေ voice to text လုပ်တာတွေအဲ့ဒါတွေတော်တော်လေးမိုက်သွားတယ် TV ဆိုတာဗျာကျွန်တော်တို့က touch နဲ့သွားတာလည်းမဟုတ်သလို mouse တွေ keyboard တွေနဲ့သွားတာလည်းမဟုတ်တဲ့အတွက်စာရီရိုက်ရတာမှာအခက်အခဲရှိတယ်မလားဒီကောက်မှာအဲ့ဒီအခက်အခဲကကြော်လွန်ပြီးသားပဲ voice နဲ့တခါလေးသွားလိုက်လို့ရတယ်ဆိုတော့အဲ့ဒါတွေအကုန်လုံးသုံးမယ်ဆိုလို့ရှိရင် remote က IR နဲ့အဆင်မပြေတော့ဘူး voice input လုပ်မယ်ဆိုတော့ Bluetooth လို့လာပြီဆိုတော့ Bluetooth လည်းထည့်ပေးထားတယ်ဒီကောင်နဲ့လည်း Bluetooth နဲ့ပဲချိတ်လိုက်မယ် Bluetooth pairing လုပ်တာလည်းလွယ်တယ် TV setting တွေကိုသွား remote and accessory ဆက်ကနေ Bluetooth remote ကို add လုပ်လို့ရတယ် add accessory တွေကိုဝင်ပြီးသွားပြီဆိုလို့ရှိရင် remote ကို TVC ကိုချိန်ပြီးတော့ volume up down back button တစ်ပြိုင်နဲ့နှိပ်ထားလိုက်သူ့ဟာသူပဲလုပ်သွားလိမ့်မယ်ဆိုတော့ထားပါတော့ remote အကြောင်းကိုပြောတာနည်းနည်းများသွားပြီအဲ့ကျွန်တော် TV ကိုဖွင့်ကြည့်လိုက်မယ်အဲ့ဒီထဲမှာ TV ရဲ့ home screen ကို video တွေရုပ်ရှင်တွေနဲ့ပြည့်နေတာကိုသတိထားမိလိမ့်မယ်အဲ့ဒီချက်ကတော်တော်လေးကောင်းတယ်ဖုန်းနဲ့မတူတာ TV ဖွင့်ပြီးတော့ TV ကနေ app ထဲကိုဝင်မှာ image စစ်မှာဆိုတာမျိုးရှားတယ်အဲ့ဒါဖုန်းနဲ့ laptop နဲ့အဲ့ဒါနဲ့လုံးမဲ့ကိစ္စတွေ TV ဖွင့်နေဆိုတာဒီ video ကြည့်ဖို့ရုပ်ရှင်ကြည့်ဖို့အဲ့ဒါကို Google ကကောင်းကောင်းလေးသဘောပေါက်တယ်အဲ့ဒါကြောင့်မို့လို့ကိုယ် suggestion တွေပေးထားတာ TV ကိုဖွင့်လိုက်တာနဲ့ဘာကြည့်ရင်ကောင်းမလဲဆိုပြီးတော့အချိန်တွေသိပ်ကုန်မနေဘူးအဲ့ဒီချက်ကတော်တော်လေးမိုက်တယ်ကို
ကိုယ့်ရဲ့မျက်စိရှေ့ကိုဘန်းဆိုချပေးပြီးသားတည်မလားရောကြည့်ဟဲဆိုပြီးတော့အဲ့မှာကြည့်အောင်မယ်ပြီးတော့ကိုကတခြားသော weather တွေကြည့်နေတာတို့ Facebook က video တွေကြည့်နေတာဆိုလို့ရှိရင်လည်း app တွေက Android TV အတွက် Google Play မှာအများကြီးရှိထားပြီးသား Google Play မှာ Android TV အတွက် app တွေအခု9000ကျော်ရှိတယ်ဒါ Android TV အတွက်ပဲ dedicated လုပ်ထားတဲ့ဟာတွေပါနော်ဒီတော့သူ့မှာပါတဲ့ internet storage ကိုလည်းကောင်းကောင်းအသုံးချလို့ရတယ်ပေါ့နော် app တွေကတိတ်တော့ size မကြီးဘူးဆိုဖုန်းတွေနဲ့တော့မတူဘူးပေါ့ app တွေတော့များများ 10MB တို့ 20MB ဆိုတော့နေရာသိပ်မယူလောက်ဆိုလိုချင်တာက TV မှာ 8GB လောက် storage ပါတာဖုန်းမှာ 8GB နဲ့မတူတာကိုသတိထားစေချင်တယ်ဒီမှာလည်း 8GB ပါတယ်ဒါပေမဲ့တကယ်တမ်းသုံးလို့ရတော့ 4GB ဝန်းကျင်ပေါ့နော်ဒါပဲပြော 4GB ဆိုတာမနည်းပါဘူးအဲ့ဒီ 4GB ဆိုတာဒီအထဲမှာကျွန်တော်တို့ကဗီဒီယိုတွေထည့်သိမ်းဖို့လုပ်ထားတာမှမဟုတ်တာ app တွေသွင်းဖို့လုပ်ထားတာပဲဆိုတော့ Android TV ကဈေးပေါ်တာမရှိဘူးမဟုတ်ဘူးရှိတယ်ဒါပေမဲ့ Google ရဲ့ Android TV official version နဲ့လာတာတော့ရှားတယ်တော်တော်များများဖုန်းရဲ့ Android interface ကြီးနဲ့လာတာတို့တရုတ်စာတွေနဲ့ဖြစ်နေတာတို့အဲ့လိုမျိုးတွေများတယ်ဒါပေမဲ့ဒီ Android TV ကကြတော့ Google official နဲ့လာတာဖြစ်တဲ့အတွက် interface တွေကတော်တော်လေး premium ဖြစ်သွားစေတယ်ပြီးတော့တခြားသော add-in လေးအနေနဲ့ကျွန်တော်တို့ AirPlay တို့ official Chromecast built-in တို့အဲ့ဒါတွေပါတယ်ဖုန်းကနေပြီးတော့ screencast လုပ်လို့ရတယ်မသုံးတာကြာလို့ရှိရင် screen saver လေးပြပေးတယ်အစရှိနေတယ်ပေါ့နော်ဆိုတော့ Chromecast ပါတာဘာမှမထူးခြားဘူးလို့ထင်တဲ့သူတွေကရှိရင်ရှိလိမ့်မယ်ထူးလို့ထူးတယ်အဲ့ဒါလေးကိုနည်းနည်းရှင်းပြချင်နေတယ်ပေါ့နော် Chromecast ပါတယ်ဆိုတာ Google ကတကယ် Android TV မှာ baked-in ဖြစ်နေတာမဟုတ်လို့ Google ရဲ့ mobile app တွေနဲ့လွယ်တွဲလို့ရတယ်ဖုန်းကနေပြီးတော့ mirrorcast လုပ်တာနဲ့မတူဘူး mirror ဆိုတာဖုန်းရဲ့မျက်နှာပြင်ကြီးကို TV ပေါ်မှာတင်လိုက်တာ Chromecast ဆိုတာကျတော့ smart ဖြစ်တဲ့အတွက် video ကြည့်နေတာဆိုလို့ရှိရင် video ပဲ TV ပေါ်မှာပြပေးမယ်ဖုန်းရဲ့ screen ကို mirror လုပ်တာမျိုးမဟုတ်တော့ဘူးဆိုလိုချင်တာဖုန်းမှာ YouTube ကြည့်နေတဲ့အချိန်မှာဒီ TV ပေါ်ကိုရောက်အောင်လို့ YouTube app ကနေမထွက်ဘဲနဲ့တစ်ချက်တည်း cast လုပ်လို့ရတာမျိုးပေါ့နော်အလွယ်အားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ Google ecosystem တွေကတစ်ခုပေါ့ဗျာ ecosystem ကိုခံစားလို့ရတယ်ပေါ့ AirPlay ကတော့ရှင်းတယ်ကိုယ့်ရဲ့ Apple device နဲ့ဒီ TV နဲ့က same network မှာရှိတယ်ဆိုလို့ရှိရင် AirPlay သုံးလို့ရပြီ AirPlay သုံးမယ်ဆိုလို့ရှိရင် TV မှာ multi screen share ဆိုတာကိုဖွင့်ထားမယ်ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတာကို instruction လေးပြပေးတယ် easy setup ပဲလွယ်လေးပဲဒါကတော့ကျွန်တော်တို့သဘောကျတဲ့အချက်တွေ feature တွေလို့ပြောရင်မှန်မှာပေါ့နော်ဆိုတော့ TV ဖြစ်တဲ့အတွက်သူ့ရဲ့ display quality ကိုလည်းထည့်ပြောရမယ် entry level ဖြစ်တဲ့အတွက်ဒီကောင်မှာ Full HD တို့ 4K တို့အဲ့ဒါတွေတော့မရဘူးဒါပေမဲ့ YouTube မှာဆိုလို့ရှိရင် 1080p အထိကြည့်လို့ရတယ်အဲ့ဒီချက်လေးကတော်တော်လေးအဆင်ပြေတယ်ဘာလို့လဲဆိုတော့အရင်လက်ကပ်ပြီးကြည့်မှမဟုတ်သလို32လက်မှပဲရှိတဲ့အတွက် 1080p မဟုတ်တော့ဘူးဒီဈေးမှာတော့ညီးမပြချင်တော့ဘူးဗျာ panel quality ကရှိသလောက်ရှိတယ် speaker တွေကတော့နည်းနည်းလေး muffle ဖြစ်တယ်နည်းနည်းလုံးနေပေါ့နော်ဒါလည်းလက်ခံပေးလို့ရတယ်ပိုပြီးလက်ခံပေးလို့ရတာသူ့မှာ Dolby Audio Processing ဆိုတာလေးပါတယ် setting ထဲမှာကိုကြိုက်တယ်လို့အတန်ကိုနည်းနည်းစီပြင်လို့ရသေးတယ် default အတန်ထောက်ကိုမကြိုက်သေးလို့ပြင်ချင်လည်းပြင်လို့ရတယ်ဒါမှမဟုတ် external soundbar ဘာညာသုံးမယ်ဆိုလို့ရှိရင်လည်းအဲ့ဒီချက်ကအဆင်ပြေတယ်လက်ခံပေးဖို့နည်းနည်းခက်ခဲတဲ့အချက်က horizontal viewing angle ပါ TV ဆိုတာ sharing လုပ်ဖို့အတွက်သုံးတာဖြစ်သွားပြီဗျာဒီခေတ်မှာတယောက်တည်းကြည့်နေတာဆိုရင်ဖုန်းနဲ့လည်းကြည့်လို့ရတာပဲဟုတ်တယ်မလား TV ဆိုတာကျတော့ကိုယ့်ရဲ့တငယ်ချင်းတွေကိုယ့်ရဲ့မိသားစုတွေမိတ်ဆွေတွေနဲ့အဲခန်းမှာအတူတူကြည့်ကြတဲ့အရာမျိုးဖြစ်တဲ့အတွက်တဲ့ကြည့်နေတဲ့သူအတွက်ကကျတော့ quality တစ်မျိုးဘေးတစ်ဆောင်ကြည့်နေတဲ့သူတွေကျတော့ quality တစ်မျိုးဆိုတော့သိတော့မမိုက်ဘူးတဲ့ကြည့်နေတဲ့လူကအများကြီးပိုကောင်းတဲ့ viewing experience ကိုရနေလိမ့်မယ်ဆိုတော့မမျှတဘူးပဲဗျာကျွန်တော်တို့သာဆိုလို့ရှိရင်အလေတက်ကနေရာကိုသွားလူနေကြမှာပဲဒီ video တွေတဲ့အတိုင်းပဲကျွန်တော်တို့ဒီ Syinix 32A1S ကို giveaway လုပ်ပေးဖို့ရှိတယ်လောက်ရမှာတော့လွယ်တယ်ဒီ video like လုပ် public နဲ့ share ပြီးတော့ဘာဖြစ်လို့ TV တစ်လုံးလိုချင်တယ်ဆိုတာကို video အောက်မှာ comment လေးရေးပေးကျွန်တော်တို့နောက်တစ်ပတ်လောက်နေလို့ရှိရင် live link ပြီးတော့ကြော်ညာပေးမယ် random ပဲเนาะဒါပေမဲ့တခုတော့ရှိတယ် comment ကိုရေးထားပြီးတော့ public မ share ထားရင်ပဲဖြစ်ဖြစ် share ပြီးတော့ comment မရေးထားရင်ပဲဖြစ်ဖြစ်အကျုံးမဝင်ပါဘူးဆိုတော့ဒီ TV ကိုစမ်းကြည့်ပြီးတဲ့အချိန်မှာစိတ်ထဲမှာဖြစ်သွားတာနောက်ထပ်လည်းဒီတက်မြင့်တဲ့ Syinix က TV တွေကိုစမ်းကြည့်ခြင်းသေးတယ်ဒီ2သိန်းကျော်တန်လေးမှာဒီလောက်ကောင်းနေရင် 4K model ဒီမှာဆိုရင်ဘယ်လိုနေမလဲဆိုတော့စိတ်ဝင်စားတယ်ဈေးကလည်းဘယ်လောက်ရှိမလဲတော့မသိဘူးပေါ့နော်ဆိုတော့ထားပါအဲ့ဒါတွေကနောက်နေ့အတွက်ပေါ့နော်လောလောဆယ်မှာ2သိန်းကျော်ထဲမှာအကောင်းဆုံးကျွန်တော်သုံးမှုသမျှ Android TV တွေကရွေးပေးပါဆိုရင် Syinix ရဲ့ 32A1S ကိုပဲရွေးပေးလိုက်မှာပါဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲလက်ရှိဘာ TV သုံးနေလဲဘာတွေကိုသဘောကျပြီးဘာတွေကိုသဘောမကျဘူးလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ်နောက်နေ့မှတွေ့တာပေါ့